ကျွန်တော်ကလည်းဒီနေ့ကျောင်းဆရာမင်းသားကြီးကတော့တတ်မှတ်ပါတော့ဟုတ်ကဲ့ဟုတ်ပါပြီဒီမှာပွဲကဘာတွေလဲပါလဲဟုတ်ပါပြီဒီမှာပွဲကဘာတွေလဲပါလဲဟုတ်ပါပြီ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 
好嘞。五万毛钱。五万毛呢？老六那些嘛，搞么的？天都降天，搞的降天。我地下的，我地吧一个。哦。我们要慢点，慢点，我地挨吧的。王富那边咯，奥利方王那段，王富那边。看比奥利，哦，哎，我是啊，江龙那边咯，十千那龙子龙哥，啊，再瞧不，不亏西街那路，十五万那边，他妈不会，阿七路哪家娃那边？江西啊，小娃娃那边咯，边玩哪娃娃的？不给吧，喏，那别得了，喏，阿鲁，那第二张天机吧，喏，姑爷，阿弥，姑爷，天明有啥钱呢？那不要开门的呢，阿妈罗，那可能路阿罗，别得了，有啥钱阿妈呀？都付阿呀，没拿一三百吧？好嘛。好厉害咯！麦克，明天就罗安罗拍多少罗对面那边？五五五五吧，边。啊，这三百八。五五啊，喏，我们那一三百八。啊，你也不怕？他妈不会个十二米、十三米吧？喏。都付啊！好吧嘞，江西边上不呀？边上哪个吧？喏。哎，对哇。你那个，我买十斤。给。五岁喏，阿七三百变了一下西元。哎呀！给五岁了，没拿一三百八呀。好嘞，到他比，干比呀，喏。我睡，我睡，我睡。Four， 睡，我睡。Two 啊，呀。他妈不要，阿爹，奥利奶奶的，喏。方便，方便。刚完哟，没拿一干净，边路打了咯，阿弟塞进啊，把你那干到了对面那边。好，走吧，别。给古水呢？没拿一百，没做嘞，对 ，five two 撇多少元？妈妈嘞，过来接 ，five two 吧。给阿七多少？俺们找谁啊？没拿一啊咯，那么吧。哦，阿七三百 five two 啊嘞，对，三百七嘛，别。不错喏，你那一三百多年的，交税啊，三百交出来对面没了。哦，啊，
င်ဩစရာကောင်းလွန်းလာတယ်လို့ဆိုရမယ်နော်အောင်လေးတလုံးလုံးကိုလွဲချော်မှုဖြစ်ခဲ့ပြီပါနော်အဲ့ဒါအတွက်အောင်လေးအဆက်ဘွားရရချစ်ပြီးပြောပါရစေအကြောင်းစရာတမတ်ရသွားပြီပါနော် 3-5 ပါဗျကောင်းပါလေဗျာနော်ကျောင်းဆရာရဲ့အထည်ရဲ့ညာထောင်းရဲ့ရေချင်းတစ်လုံးကတော့ပေါက်သွားခဲ့ပြန်ပြီဗျာနော်ကို5ဖြစ်သွားပါပြီဗျာကောင်းလုံးပါလေဗျာနော်စာဝေချေ5 4ပါဗျာ5ပါအားလုံး1 okay ပါဘွဲကတော့ကျွန်တော်တို့ဈေးသားဘွဲဖြစ်တာနဲ့ညီဘာမဆိုဖြစ်သွားနိုင်ပါဗျာနော်ဘွဲအတိတ်ပဲတော့ပုံမှန်လေးများတယ်ကိုကျွန်တော်ဖတ်တော့ဗျာတော့ပါဗျာဟိုးချင်းတက်တယ်တောင်းဆရာဟိုဘက်ကွင်းလေးကိုရောက်သွားတာဗျာနော်ချင်းတက်တယ်ရှင်းတာလူရိုက်ပြောတာနော်ချင်းတက်တယ်လည်းမပြီးဘူးနည်းနည်းအမွေဟောက်လဲပွာပါလေနော်ကဲအထစ်မိသွားပြီဗျအောင်လေးကောင်းပါလေဗျနော်ဘာလို့လဲဘာလို့လဲအဲ့ဒါကြည့်နေပြပါပြပါဟိုးမင်းသားကြီးကန်ချက်ကတော့ပိုက်တိုးသွားပြခဲ့ပြန်ပြီနော်ဘာလို့ပေးတဲ့ကိုကြီး4ဖြစ်သွားပြီနော်6 4ပါဗျတိလိုက်ပြီနော်ကိုကြီးကိုကြီးကိုကြီးဘိုးလေးပြတဲ့ငါးတောင်းပေးပြီအဲ့တော့ယူရတတိယရှိတော့ပေးရမရတော့ဘူးလေတို့ခန်းလေးအမတ်ကြီးပြေးမယ်။ဟို။ဒါကလည်းပြည့်ပြည့်နေပြီ။အာမမြောက်ဘူး။ဆက်ပြီးတော့ပိုင်ရုံသဘောပါတယ်နော်။ကြည့်ပြရမယ်။အောက်ကကြည့်ရတယ်လည်းလေ။ဟောဟောဆိုင်နေ။ဟောရှင်ပြေးပြ။အေးရေဒီလောက်ပြေးရအောင်။ဟောညိုညိုဟုတ်ပါရဲ့ကွတော့ဒီဘွဲကတကယ်ကြားဘွဲစင်ဘွဲကြီးနော်တောင်းကုန်းတောင်းကုန်းရဲ့ဆိုင်ကြီးတီးနေကြားဘွဲဘွဲစင်ဘွဲဆက်ဘက်တောင်းကုန်းကိုယ့်ရဲ့မိချောင်းဘွဲနော်လောကကြောက်စားပေါင်းတဲ့ဘွဲတွေလည်းဘွဲတွေဒီနေ့ဒီနေ့ပြောရင်ကျွန်တော်ရှိရနော်ကျွန်တော်အဖုံးမလေးဟုတ်တယ်ဗျာနော်အခုဆိုရင်တော့အထစ်တော့တော့တမတ်ထက်ထက်သွားခဲ့ပြန်ပြီနော်မာပြောက် Wi-Fi လွှင့်နေတာနော်ငါကြီးကောင်းတယ်ဘီလို့တော့အနေဖြင့်ဟောဒီကောင်းဟောဒီကောင်းနေပါလေကဲအခုဆိုရင်တော့7-4ပါဗျာအထစ်စားပြပါโอ้อาทิเอ่อโคเชียร์ก็ไปถอดตั้วแก่ไปเปียเนาะโฟใส่ไปเนาะโฟ7มาเปียจ้องเสียซ้าไปมาโอเคครับโอเคจ้องเสียเยโคเชียร์ตะลงก็เลยไปไม่จ่อแก่กูเปียโฟ7มาเปียโอเคบาเจซุบาเปียเฮ้โอ้ซาเปเดียတော့တယောက်နဲ့တယောက်ပေါက်ချင်စောတွေများနေရအတွက်အခုဆိုရင်တော့ဒီဘွဲရတော့ပိုက်ခေါင်းကျိုးထောက်ပိုက်ထောက်တာတွေများနေရဗျကျွန်တော်ဆိုတော့ပတ်ဝင်ရောတမတ်ပဲเนาะခေါင်းကျိုးရအောင်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာเนาะဝိုင်းဝန်းရှယ်ပေးတဲ့ညီကိုတွေရောကြည့်ရှုတဲ့ညီကိုတွေရောကျေးဇူးတင်ပါတယ်ဗျဟုတ်တယ်ဆောင်းလေเนาะကျွန်တော်ကောင်းလေးဆောင်းတယ်တော့ဒီဘက်မှာကျွန်တော်ပေးနှစ်ခုလုံးလွှင့်နေတာပါเนาะလက်ကြီးပေးရောလိုင်းအောင်ဆွိုက်ပေးရောနှစ်ပေးလုံးလွှင့်နေတာပါเนาะအင်္ဂလိပ်လိုလက်ကြီးပေးပါကဲပြန်စပါပြီဗျကဲမင်းသားကြီးရဲ့စားပစ်ကတော့ပိုက်ထောက်ခဲ့ပြန်ပြီဗျာเนาะโยโลตะบอนาซาบิโกตุเน่บายเว่เป็ดตัวบาเนาะก้าวมาเลยเนาะเมนายิเบเน่ฟัตบอลทุบเลยครับโอ้47มาเนาะปวยก็ตะเก้กูปูพี่รอฉี่ก้าวเลยครับเนาะลงว่าอม้ามะคันเนปวยบาแล้วชีก็รอเมนายิไปโตดาก็ต่วยเมียนได้ครับကျွန်တော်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 က
Hey, blue, blue, blue. Come here. Hello, you need to buy it. Who need to buy? Pepe, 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 Pepe. She go there now. What team? Ah, you know, Mama, come here. Ah, Mama, check it out. Dila. Mama, you know, no, you know, Dam, Mama, so young, so old. Ah, check it. Huh? Ah, go young, Dila. Ah, go. You know, go young, you know, Dila. You know, go. จะร้อนเย็นดีนะพี่เราเตี้ยเราโบดีอะบ่ฮู้เลยโอเคป่ะเนาะกูเซฟมาเปล่าก้าวเมียพี่ป่ะเนาะจ้องเสียยีชิไปเซฟมาไปเซฟมาเปล่าโอ้ไอ้เหรอไม่ยังไม่ยังโซโชเนี่ยตุยอ่ะเนาะ7 5ป่ะครับ7 5ป่ะครับมาเลยเนาะเนี่ยทีนี้ก็ไว้แค่ไว้อย่างเงี้ยเนาะโอ้โหกูโซยเนาะ8 5เนี่ยเนาะเราเลยต้องမင်္ဂလာပါနော်ဒီကျွန်တော်ဒီကွေးတူးကွေးပြည်ကျွန်တော်ပြောပါမယ်နော်ဒီဘူးတေချာကာရာဒီဘူးကန်ဒီဘူးပြည်ပြည်ပဲတယ်ယူတယ်ကျွန်တော်ဝင်နေတာဝတိနေမှာလားခင်ဗျာရောရောရောမတာမတောင်းနာဘူးမလားနော်ပြုလို့မရဘူးအဲ့ဘာအဝေးရောက်လာရှိတယ်ရရှိလို့ကျေးဇူးပါနော်ဆောက်ပါဘူးဆောက်ပါဘူးဒါလေးဒေါက်လေးတတိထားတော့ဒေါက်တတိထားတော့တော့တော့ရရမတိုက်မတိုက်ပါတော့ပြောလိုက်ရောဟောမတိုက်ပါနဲ့ရရရရ9 5ဖြစ်သွားခဲ့ပြီဝေမိုးကျော်9 5ဖြစ်သွား9 5ပါဗျာဟုတ်ပါရဲ့နော်အေးမတက်9 5ပါ9 5ပါဟိုးဒါ5ဖြစ်သွားပါပြီဗျ9 5ပါ9 5ပါအဲ့လောက်တာလောက်တာအားတော့ကြီးလို့ပြရမယ်ပုံချက်ကျွန်တော်လောက်တာလောက်တာရေတောင်းတို့ရတယ်ဒီကအရင်နောက်တယ်နော်ကံမြန်ပြီဗျာ။ဟိုးကျွန်တော်တူပီတူပီတနက်ပါဗျာ။ရှောင်းရင်ထိပါလေဗျာ။ညီပါမျိုးအေးစေကောင်းလေးအေးစေไฟตามมาเปียเออกินไอ้ซ่าผัดเผ็ดเนาะตามมาเลยครับแล้วประมาณตาก้องนี้เลยครับกาบีเอซี้ป่ะดูไม่ได้ดีกว่าพี่อ่ะเนี่ยโอ้ออกหัวเชมาอีชิวโลไปดีกว่าเลยเนาะดีกว่าพี่อ่ะดีกว่าพี่อ่ะเนี่ยเข้ามาโอเคเอาเลยเอาเลยเฮ我看看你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 看เชียร์เราไม่รู้ซาบิเน่มาโอ้โอ้เปียกไม่จอกกว่าเอาไล่ต่อเลยปี้อ่ะปี้อ่ะแม่ณาดิพี่คุณน่ะโดว่าโหมาคุณน่ะโดว่าไม่เจียวจ๋าเนี่ยถั่วละเอ้ยโอเคโอเคเอ้ยดูกระดอกเอ้ยไปเซบาเออ
ဟုတ်ပါတယ်နော်ကျွန်တော်မင်းသားကြီးကမြန်မာလက်ရည်နေရပါဘေးဟေးသာဝေးပါတယ်ကြောက်ပါတယ်အော်လေးဝေးရအောင်လေးအဲ့တော့ဒီကတော့ဝေးရပြန်ရားယူမှာအဲ့လိုဝေးကြတယ်တဲ့ဒီစေးပါမိပါရဲ့เนาะចောင်းសៀអបេឌិនអូអាចិសេរတဲ့នាមមកတော့តកែនាមយូមិនកែពីមែនលេឈិនឆ្លាត់តាញ៉ាវ៉ាដែរត្រួតអូសូវិញเนาะឈីទៅបានเนาะសេរជិតតមសូនទុកកែយាយយ៉ាអូសេបាកောင်းមកដែរអូខេបាកាមកវិញអាបេអាមិនអាវូដែរកាយ៉ាប់ពីរអាបេបាគូเนาะអានិញ៉ាវ៉ាដែរបងយ៉ាเนาะបាមិនទៅឈុតទៅដែរကဲပြန်စပါဗျာစစ်တမ်းပါဗျာကောင်းတော်မကြီးကအဲ့လုံးကြီးကောင်းဆုံးပဲတမ်းစစ်ပါဗျာဒီကောင်းတော်ချိန်တော့တမ်းစစ်ပါတော့ကျောင်းစာတို့ကထောက်မှတ်ပါဗျာနော်မှန်ပါတယ်အဲ့လိုဒီမှာဒါလည်းဆက်ဆောင်နေရတာဒီတော့အေးဝေးရအောင်လေအဲ့ဒါအဲ့ဒါအဲ့ဒါဟုတ်တယ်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 ဟုတ
စစ်တွဲပါဗျ။အထက်စာပေပိုက်ကောင်းကျိုးထောက်သွားတဲ့အတွက်စာပေချင်းမင်းသားကြီးစာပေပါဗျ။ဟိုအထက်ပုတ်ချင်းအများသွားတယ်ဗျာနော်ကျောင်းသားပြေအေးဝါလောက်ကွာလောက်တယ်ညစ်တင်ပေါက်ကနော်ကွာ
ကောင်းဆုံးကွာကောင်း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 ไอ้เซ่เซ่เล่ไปจ้ะละอ๋อไปจ้ะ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 လုံးမှန်တာတွေ့ရပါလေကြ။ဟေးတွေ့ပါဗျ။ဟိုနေရာကြီးကတည်းကနေပါတော်နေရပါ။ဟေး။တွေ့အိတ်ပါနော်။တွေ့အိတ်ပါမယ်နော်။ဒီတော့မှလားတွေ့အိတ်ပါကဲအခုဆိုရင်တော့ဟုတ်အိတ်ဖြစ်သွားပါပြီဗျဟုတ်အိတ်သွားပြီနော်အိတ်ဖြစ်သွားပြီဟုတ်အိတ်ဖြစ်သွားပါလီဘယ်ပြီနော်ဟုတ်အိတ်ပါလဲလို့ပြောနေတယ်ဝဲပါနော်ကျပောက်ရဲလို့ပြောနေတယ်ဟုတ်ရှူရှိမိုင်းနော်ဒီဘယ်ပြီတော့ကျဲလာမှာနော်เฮ้ยโอ้ดีပါတယ်เฮ้ยဟုတ်ပါခင်ဗျာဟုတ်ပါပါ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 ဟ
Is it? Hello, how are you? Yes, hey, come here. Don't tell me that. Wait, hello, please. Now, I think. Call no money, Julia. I know you are. I'm not going to be able to do it.
ဥပြာဟာပြီးပါလိမ့်ပါပြောပါဦးပြောပါဦးဟောဒီမန်တော့ဥပြောင်မယ်ဟုတ်ဘူးချင်းမှန်တာမဟုတ်ငါတိုးလိုက်တာငါတော့ငါချိုးလိုက်ချင်းလာမှန်တာမဟုတ်ချိုးရှော့တာတော့မတိုးထွက်လိုက်ငါတိုးထွက်လိုက်တာကောင်းပါလေဗျာနော်ចောင်းဆရာရဲ့ရချင်းနောက်တစ်လုံးပောက်သွားခဲ့ပြန်ပြီဗျာပြောင်းတော့တော့ကဲចောင်းဆရာစားပြပါဗျာကျုံးလို့ကျုံးလို့ကျုံးလို့မကျုံးရနော်ချင်းမှန်တာပါလားဟုတ်ပါပါဟုတ်ဟုတ်နိုင်ပါဗျာကောင်းဆရာဟိုပါဗျောက်လာလို့ရွယ်ဘူးဟဲ့ဘောဒီကလည်းအဲ့တောက်ကိုတိုးထွန်းနေဘောဒီလျှောက်တာလည်းဖုန်းနေရတော့တော်တော်ကြီးကိုသတိထားနေတယ်တော်တော်ဆောင်းကအော်တော့ဒီကလုံးဝဲတွေကဖုန်းနဲ့တတိထားမှာနော်ဖုန်းနဲ့တောက်တယ်ကျွန်တော်အားပါသီလာပြည်စုံလို့နော်ကျွန်တော်တို့ကြတော့ပြောင်းနေတာကျွန်တော်တို့ကြည့်မလာဘူးကဲအခုဆိုရင်တော့ကျောင်းဆရာစားပေးပါဦးဒီမှာအားပါသီလာပြည်စုံလို့ပြောတာတော်နေမှာဖုန်းနဲ့မှန်တယ်ဟုတ်တမ်းဟုတ်ပါဗျာဒီကတော့ခဏခဏပြည်နေကြတမ်းဟုတ်ပါဗျာပွဲကတော့တကယ်ကိုပို့ပြီးတော့ညိုင်းဆိုင်လာပြန်ပြီဗျာကဲဟုတ်တက်ပါရေးနေမဲ့တောင်းလို့ရေးလုံးမယ်ရေးလုံးမယ်ဘာညာဩကိုတော့ဘာမှမလုပ်ဘူးဗျဘောဒီပဲလုပ်နေရတယ်နားနေပါနော်ကျွန်တော်နည်းနည်းလေးလှုပ်လိုက်အောင်ပဲလှုပ်ထဲလိုက်ကွာကန်ဆမ်းမယ်ကန်ဆမ်းမယ်ခုရတော့ရေတော့ဝါခုရတော့ဆုံးစားပဲနော်ဒီကြီးကတော့ဆုံးစားတော့ကြည့်ရမယ်ဟောဟေးဘယ်လိုဆောင်းသွားတာလဲရပါဘူးဘာကြီးတော်တော်လွတ်တယ်နော်ဘောစီဘောစီဟုတ်ဟုတ်ခုလာတက်มาဗျာเฮ้ยวีเนาะบีบีอาร์ตี้ฮอลาโอ้ကွိုင်းတန်းဖြစ်သွားပါပြီဗျာကွိုင်းရမှတ်တယ်ဗျာနော်ကွိုင်းပါဘာကမလာရခရောပေါင်းရတော့ပိုင်နာမကြယ်ပိုင်နာမကြယ်ဘာပြောအောင်အောင်ရကြမှာရနော်သူ့ရတော့ပိုင်နာဟေးကဲခုဆိုရင်တော့ live မှာကြည့်ရှုတဲ့ကကြောင်ချင်းဝါသနာချင်းဂျီကိုရီအားလုံးဒေသုံးအောင်တင်းကတော့အထစ်အောင်လေးကတော့မင်းသားကြီးចောင်းဆရာတို့လက်ပွဲပြနိုင်ရရှိသွားပါပြီနော်လုံးအလူကြီးတော့ပါလေဗျာဟောကြောင်းပါဝါသနာရှင်သားဒီကိုပြီးတော့ကျွန်တော်တို့တောင်းလို့ကဲ live မှာကြည့်ရှုတဲ့ကကြောင်ချင်းဝါသနာချင်းဂျီကိုရီအားလုံးတကယ်ပွဲကောင်းလက်ပွဲတွေ့မြင်ခဲ့ရလို့ဆိုရမယ်ဗျာနော်အားလုံးပဲကျေးဇူးပါပွဲတွေကတော့တကယ်အားလုံးတွေ့မြင်ခဲ့ရတယ်နော်ကျွန်တော်တို့အကောင်းဆုံးနှစ်တင်းလုံးကတော့ခက်ခဲတာတွေ့မြင်ရတယ်ဗျာစီလုံးတော့မဟုတ်ဘူးစီလုံးကစီလုံးလားအားတပုတ်နေပြီတော့တော့လွှဲတော့လွှဲချပြီးရောလွှဲချပြီးတယ်ဘာကြီးဟိုဘက်ကြီးမှာလာလာလာဆက်ကုန်ပြီမှာလင်းပေါ်ရရဟမ်ကျေပေါ်ရေးပြီးလင်းမလားဆိုင်မဲ့ဆက်ပွဲနော်ဘယ်ဘက်ကလဲဘလောက်ပြည်ရဆရာကြီးကပွဲလဲမကြည့်ဘူးလားရိပ်ပါပြည်ရဟုတ်ဆက်ရှင်းဟုတ်တယ်ဆက်ရှင်းပါတော့ဆက်ရှင်းနဲ့မရဘူးအဘွက်တလေးရဆရာကြီးကနှစ်ပွဲလေးဘယ်နဲ့ဘယ်နဲ့ဘယ်နဲ့ Okay အားလုံးပဲ like